ကျွန်တော်တက္ကသိုလ်ကျောင်းသားတွေဥဆောင်ကျင်းပတဲ့ဒီပြိုင်ပွဲမှာရေထဲမှာလှေလောပြိုင်ရတာမျိုးမဟုတ်ဘဲဆက်ပစ္စည်းတွေနဲ့သာအင်ဒေါ်ရှင်ပြိုင်ရတာဖြစ်ပါတယ်။ပြိုင်ပွဲကိုကျောင်းသားတွေပြင်ဝါသနာရှင်တွေနိုင်ငံတကာသတ်မှတ်တွေလည်းတက်ရောက်ခဲ့ကြပါတယ်။အခုလိုမျိုးလှေလောပြိုင်ပွဲကြီးဟာ1950ခုနှစ်မတိုင်ခင်ကတနည်း၄ကြိမ်ကျင်းပခဲ့တာဖြစ်ပြီးအရေးခင်ကာလမှာပ
အသင်းတည်ထောင်လေးကကျွန်တော်မိုးရသည့်တိုင်းမှာကျွန်တော်လုပ်တဲ့ပြိုင်ပွဲတစ်ခုဖြစ်ပါတယ်။အဲလိုရချင်းရည်ရွယ်ချက်ကတော့လေလောအသင်းသားတွေကမိုးရသည့်မှာလည်းဆက်ပြီးတော့လေလောနေဖို့အတွက်ပေါ့နော်လေ့ကျင့်နေဖို့အတွက်ကျွန်တော်ကဒီပြိုင်ပွဲလေးကိုကျွန်တော်တို့လုပ်ပေးရခြင်းဖြစ်ပါတယ်။ဒါပေမဲ့ဒီပြိုင်ပွဲကတော့လွန်ခဲ့တဲ့နှစ်20ကျော်ကနေပြီးတော့ဒီမို့တော့ရတယ်ဒီလိုပြန်ခွဲရအချင်းပါ့ကွမရခဲ့ပါဘူး။အဲကံကောင်းထောက်မှန်စွာနေပဲအခုအစိုးရတက်လက်ထက်မှာကျွန်တော်ဒီမုတ်သွန်းရတယ်ဒီလိုပြန်ခွဲချင်းပါ့ဖို့အတွက်ကျွန်တော်ပြန်ပြီးတော့ခွင့်ပြုချက်ရရှိခဲ့ပါတယ်။အဲ့လိုခွင့်ပြုချက်ရရှိလို့ဆိုတော့ကျွန်တော်ချင်းချင်းပဲတလားလောက်ဒီမှာစီစဉ်လိုက်ခြင်းဖြစ်ပါတယ်။အခုလိုမျိုးအင်ဒေါ်လေလောပြန်ခွဲဟာနိုင်ငံတကာမှာခေတ်ဆောက်လာခဲ့တာနှစ်20ကျော်ရှိပြီဖြစ်ပေမဲ့မြန်မာပြည်မှာတော့ပထမဆုံးကျင်းပတာဖြစ်ပါတယ်။ဒါဟာအသင်းလိုက်ရှင်ပြန်ကြတာမျိုးမဟုတ်ဘဲအကြီးတန်းအငယ်တန်းခွဲကြပြီးတယောက်ချင်းရှင်ပြိုင်ကြရတာဖြစ်ပါတယ်။ရေထဲမှာပြန်ရတဲ့အခက်ခဲနဲ့အင်ဒေါ်ပြန်ရတဲ့အခက်ခဲကိုနှိုင်းရှင်ရှင်းပြသူကကိုနိုင်ရှင်းထပ်ပါ။ဟုတ်ပါဘူး။ဟိုရေထဲမှာပြန်လာကြတော့ဒီအကုန်လုံးပဲပေါ့။တက်နစ်တွေရောပြောလို့ချင်းလေဗယ်လန့်တွေပါရောအကုန်လုံးကြည့်ပြီးတော့မှပြန်ရတာပေါ့။အဲ့မဲ့ပြန်ပွဲအနေနဲ့ဆိုလို့ရှိရင်တော့ဟိုရေထဲမှာဖိအားကြတော့နည်းနည်းရော့မယ်။အဲ့လိုလဲဆိုတော့ဟိုကိုကမီတာတစ်ထောင်လောက်မယ်ပေါ့။လောက်မယ်ဆိုလို့ရှိရင်အကိုအဓိကကိုပန်းဝင်အောင်လှော်ဖို့သူများရည်နဲ့လှေဘလောက်ဖြတ်နိုင်ဖို့အဲ့ဒါကိုအဓိကထားတာပေါ့ဟိုဒီပေါ်မှာကျတော့ညာလို့မရတော့ဘူးဘလို့ညာလို့မရတော့လဲဆိုတော့သူကမီတာတိုင်ခွက်တွေပြထားတယ်ကိုလှေလှော်လိုက်လို့မီတာဘလောက်ရောက်သွားတယ်အချိန်ကဘလောက်ရတယ်ဆိုပြီးတော့ကိုစံချိန်တွေကိုတေချာတော့အတိအကျတိနိုင်တယ်ပေါ့ဘလို့ကကြာချင်ရှိပါလဲအခုလိုဆက်တွေနဲ့ရှင်ပြန်ရတာဟာပိုပြီးပင်ပန်းစေတယ်လို့လဲ2013စီးကိန်းမှာနိုင်ငံလက်ရွေးစင်အဖြစ်ပါဝင်ခဲ့မှုတဲ့ကိုကျော်ထွတ်အောင်ကပြောပြခဲ့ပါတယ်ကြီးထဲမှာလှော်ရတာနဲ့ခုံးမှာလှော်ရတာနဲ့ကြီးထဲမှာကျတော့ကျွန်တော်တို့ဟိုကိုယ်နဲ့ပြိုင်ဘက်အခြေအနေကိုကြည့်ပြီးတော့လူကိုကြည့်ပြီးတော့ပေါ့ရှော့လော်ရင်လော်လို့ရတယ်တင်းလော်ရမှဆိုလည်းလော်လို့ရတယ်ပေါ့ချိန်ပြီးလော်ရလို့ရတယ်ပေါ့ဒီခုံးမှာလော်တဲ့ဒီ inner rowing ကတော့ကျွန်တော်တို့ခိုးလို့မရပါဘူးထိမ့်လော်လို့မရပါဘူးကိုယ်စံချိန်နဲ့ကိုပါသူများကလည်းပြန်ရတာမဟုတ်ဘဲနဲ့ကိုယ်စံချိန်နဲ့ကိုပြိုင်နေရတာဖြစ်တဲ့အတွက်ကိုယ့်ကိုယ်ကိုပြိုင်နေရတာဖြစ်တဲ့အတွက်ပို့ပြီးတော့လော်ရပါတယ်အဲ့ဒီခါကျတော့ဒီထဲမှာလော်တာထက်စာရင်ပို့ပြီးပြန်မှန်းပါတယ်